မောင်နီပါမင်္ဂလာပါမင်္ဂလာပါ channel မှာတောက်ပတ်ချမ်းပါလားအဲ့တော့စောကြီးပေါ့နော်အမရေရတင်းနေရလားအပေါ်တင်းလာလားအောက်တင်းလာလားခဏပိတ်ထားလိုက်စမ်းပါလိုက်လွယ်နေခဏပိတ်ထားလားအဲ့တော့စောကြီးပေါ့နော်ซอยนูนี่แน่หัวหลอกกะ9นาทีกว่าหลอกกะนูတော့ลูกတွေကนูပြီဆိုရင်ဘာဖြစ်လဲအရင်ဆုံးကဖုန်းတွေอ่ะပေးมาပဲထားကြတာဒီเนาะဖုန်းတွေอ่ะပေးมาပဲထားကြတော့ဘာဖြစ်လဲဖုန်းတွေပဲယင်ကြည့်ကြတာမလားเนาะကိုဖုန်းတွေကိုပဲယင်ကြည့်ကြတာလीเนาะအဲ့တော့ကိုဖုန်းတွေကိုပဲယင်ကြည့်ကြတော့ဘာဖြစ်လဲဟိုအကုသို့ဖြစ်เสียရှိတော့လဲဖြစ်တာပေါ့เนาะအဓိကတော့ messenger တွေကြည့်ကြတာပေါ့အကိုဆိုလုပ်ငန်းလုပ်နေတော့ပို့ဆိုးတယ် messenger ကိုအဓိကထားပြီးကြည့်တယ်ပေါ့နော်အာကိုယ့်ရဲ့ဒီ messenger ကလည်း page ဆိုတော့ကြတော့ကြည့်ရတာတန်းပြီးတော့ပို့ထားသမျှစာအကုန်တန်းပြီးတော့မှတန်းမြင်နေရတာပေါ့နော်အဲ့တော့အဓိကပြောချင်တာ messenger ကိုဖွင့်ပြီးကြည့်လိုက်တဲ့အချိန်မှာတယောက်ကလာပို့ထားတယ် like လွှင့်ထားတဲ့ like လွှင့်ထားတဲ့ဟာကို download ဆွဲပြီးတော့မှလာပို့ထားတယ်လာပို့ထားတယ်ပေါ့နော်အဲ့တော့အကုသိုလ်ကဘာဖြစ်လဲအကုသိုလ်ဖြစ်စရာရှိတော့လဲစောစောစီးဖြစ်ကောကုသိုလ်ရစရာရှိတော့လဲဘာဖြစ်လဲစောစောစီးရတာပေါ့နော်ဒါပေမဲ့အခုကတော့ကုသိုလ်တော့မဟုတ်ဘူးအကုသိုလ်အကုသိုလ်မပြောတော့ဘူးမပြောတော့ဘူးမပြောတော့ဘူးလို့လည်းနေတာနေတာနော်မပြောတော့ဘူးလို့နေတာနော် Facebook မှာလည်းတက်တက်ပြီးတော့ပွဲမရှာခြင်းဘူးနော်ခဏနေကြရင်အေးတင်ကိုကပွဲရှာတယ်လို့ပြောခံရလုံးလို့အဲ့ဒီပွဲတွေဆိုတာလေလိုက်ကြည့်လိုက်လိုက်ပြီးတော့ကြည့်လိုက်လေ့လာလိုက်အေတင်ကိုကစတင်ပြီးတော့မှားခဲ့တဲ့လုပ်ငန်းစဉ်တစ်ခုမှမရှိဘူးဒါပြင်အေတင်ကိုတော့လာပြီးတော့မဟုတ်မတန်းတရားတော့လာမပြောနဲ့တသေးလေးတောင်မခံဘူးနော်သေးသေးလေးတောင်မခံဘူးလုံကြီးတင်ပြီးတော့စံခတ်ပြီးတော့ဖိနှင်းပြီးတော့ရက်ချပြန်မှာကြောင်တောင်တော့လာမလုံနဲ့နော်ထပ်ပြောမယ်နော်စောစောစီးစီးကစကလုံးကြီးကမင်္ဂလာယူရမယ့်အချိန်မှာအဲ့လိုက်ကိုကြည့်ပြီးတော့မှစိတ်ထဲမှာအမတန်တူသွားတယ်စိတ်ထဲမှာအမတန်တူသွားတယ်စိတ်ထဲမှာပေါ့နော်ကိုယ့်ရဲ့စိတ်ထဲမှာဒေါသပေါ့နော်ဒေါသဆိုတာကထိန်းချုပ်လို့မနိုင်သေးဘူးနော်ဒေါသကိုထိန်းချုပ်ရမယ်ဆိုတာကိုသိပြီးသားထိန်းချုပ်ရမယ်ဆိုတာကိုသိပြီးသားဒါပေမဲ့အဲ့ဒေါသကိုကိုလည်းမထိန်းချုပ်နိုင်သေးတာပေါ့နော်အဲ့တော့ထပ်ပြောမယ်ကိုယ့်ရဲ့ဒီ page ကလည်းလူအရန်နေတယ်အရန်နေတော့မသိဘူးနော်အဲ့တော့အဲ့ဒီ live လွှင့်နဲ့မိမရုပ်လဲတိကျမသိမှာအဲ့တော့အဲ့မိမ့်မြုပ်တိအောင်လဲเนาะ share ပြီးတော့မှတော့ပို့လိုက်ကြအဲ့မိမ့်မြုပ်စီเนาะအဲ့တော့ပြောပြမယ်ထပ်ပြီးတော့ကိုကတော့ ASC တမားပဲ ASC တမားကိုပြောပြီးသား live ဆိုလဲတောင်းတောင်းပြန်ဖြတ်ခဲတယ်เนาะသူများတွေနဲ့ပတ်သက်တဲ့ live တွေကိုတော့မိမ့်တင်ဖြတ်ခဲတယ်လုံးဝမဖြတ်ဘူးเนาะအဲ့တော့မိဘဆရာတမားတွေကလည်းအများနဲ့ဆုံးမှလဲလीမတူတဲ့သူတွေမတန်တဲ့သူတွေနဲ့တူပြီးမဖြစ်နဲ့တူပြီးမဖြစ်နဲ့ဖြစ်စရာလားကိုအခြေအနေနဲ့ကိုအခြေအနေနဲ့ကိုနော်ကိုအခြေအနေနဲ့ဒီလိုမတူတဲ့မတန်တဲ့ဟာတွေနဲ့ဒီလိုအောက်တန်းစားတွေနဲ့တူတူမဖြစ်နဲ့အများတန်းပြောတယ်ပြောတော့ဩဟုတ်ပြီမပြောတော့ဘူးဩငါပြန်စဉ်းစားတယ်ငါသူ့ပြောရမှာတန်သလားမတန်ဘူးငါသူ့ပြောရမှာတန်သလားမတန်ဘူးဘဝချင်းတွေမတူဘူးလေနော်ဘဝချင်းတွေမတူတော့မတန်ဘူးမတန်ဘူးပေါ့နော်မတန်ဘူးနော်မတန်ဘူးအဲ့တော့ထပ်ပြောမယ်နော်စောစောစီးစီးလိုက်လွင့်လွင့်ပြီးတော့မှနော်ဒီ లైవ్ ပေါ်မှာပေါ့နော်ဟိုပေါ့နော်ကြည့်ရှုသူဟိုပေါ့နော်ကြည့်တဲ့သူပေါ့နော်ကြည့်တဲ့သူမြင်ရလောက်အောင်ပဲအဲမြင်နိုင်တဲ့သူလောက်မြင်နိုင်တဲ့သူပေါ့နော်ဒီ లైవ్ ပေါ်မှာကြည့်သွားတယ်မြင်နေဆိုတဲ့သူရယ်ပြီးတော့ကြားသွားတယ်ဆိုတဲ့သူရယ်ဒီရယ်အဲဒီကဘာလုံးနဲ့ခြီးပြီးတော့ကြည့်နေကြားတဲ့ကြည့်တဲ့သူကြားတဲ့သူတွေလောက်သိတဲ့အချိန်မှာထင်းအောင်ထင်မှဖြစ်စေမယ်စကလုံးတွေကိုပြောနေမယ်အစားနာမည်တက်ပြောအေးတင်ကိုဆိုပြီးတော့နာမည်တက်ပြောနာမည်တက်ပြောလို့ငါပြောပြီးပြီနော်နာမည်တက်ပြောလိုက်လွင့်သွားတဲ့အဆိုတော်မှနော်အဆိုတော်မှငါဒီညားနေတခါလဲပြောမယ်နော်အေးတင်ကိုပါဆိုပြီးတော့နာမည်တက်ပြောနေထင်းအောင်ထင်မှဖြစ်အောင်နေ
滴溜滴溜回来讲不好浪漏呢。你难没得表了，你难没得表了。喏，百度卡百度我有嘛给哪嘞？百度卡百度讲都卡要打的说，你过年对，我是家里面表情么？喏，喏，我是家里面表情么？喏，百度卡百度我有嘛给比了？百度卡百度我有嘛给了？百度都卡要开哪嘞？说了，你过年对，喏，喏，喏。大米呢吃不了嘛，个巴呢吃不了嘛，天阳天马皮啊，十个龙的龙我都不了，表你们啥？你那没得不了表来啥？你那没得不了表来啥？表啥？表来啥？喏，你那没得不了表来的你呀？我个嘞，单对比对，你八个马说了，我吃不了我有拉什么看呢？你零三年撒开的那路里头的阿里，你那边干嘛不？没堵了，不挖井的，没堵了，俺都没撇清了，俺一岁的呢，喏，不挖井的，没堵了，俺表他为啥喏？不挖井的，没堵了，俺你我俺都比没表情了，俺一岁岁的呢，喏，俺刚啥准备了，用嘛开的，弄俺都苦嘛没修喏，俺叫都卡要开的都苦清的，俺得啥作业的，都用嘛没修，哎，百度个百度账都卡要开的嘞，百度个百度账。别读啊！不如我先马开头说，你过年对，是家里面表情，喏，是家里面表情，是家里面表，麻烦，喏，哎呦，你识别了你往年，你也干嘛来的嘛？你识别了嘛？你特别了，你零三五，你特别九三来哦，我有拉拉别了，可能两代呢，我一岁你了喏，我一是岁你这点没嘛，喏。我有那么提的语言了，我讲，我不会说，没好多才说的，我不读嘛都看没背。哎，喏，我有没好单的样，拉比了表的单的样了，喏，没好单的样呢，你俺那没得得，你俺那没得比了表也得啦，表来，表来，喏，得比了表也得啦，表来，喏，表来，别读个不读讲都看要得说了，你过年对。你这个巴龙我领了呀没？你们马镇那年我路里你领了呀没？你高山那个你领了没有？你长不出都开要开啥嘞？你也弄出是干长不出，把皮开的说，你往年对，你八大年对，喏，没堵了堵没撇的，不往前得抢什么路？你那个堵没撇的，好比呢？哼，长长到那么冷的熬。